မြန်မာခေတ်ကာလမှာအင်တာနက်ဆိုတာလူတွေအတွက်မရှိမဖြစ်အခမ်းကဏ္ဍတစ်ရပ်ဖြစ်လာနေပါတယ်။အင်တာနက်ကြောင့်သတင်းစီးဆင်းရေးအပြင်ဒေတာရင်းစီးပွားရေးဖွံ့ဖြိုးရေးလူမှုရေးစတာတွေဟာခေတ်ကာလနဲ့အညီအတာမဖြစ်ဖြစ်အရာတစ်ခုဖြစ်လာနေပါတယ်။ဒါမဲ့မြောက်ဦးမြို့မှာကြာတော့ဒါနဲ့ပြောင်းပြန်ဖြစ်ပါတယ်။မြောက်ဦးမြို့မှာအင်တာနက်အပိတ်ခံထားတာဒီနေ့အထိဆိုရင်အရှင်6လကျော်အထိတောင်ကြာမြင့်ခဲ့ပြီလေဖြစ်ပါတယ်ခင်ဗျ။တက်မလွန်နဲ့ရခိုင်တက်တော် AA တို့တိုက်ပွဲတွေဖြစ်ပွားနေတဲ့ပေါ်နာကျွန်းချောက်တော်မြအူမင်းများမောင်တော်ပူးတီတောင်ရေတိတောင်မြေပုံမြို့နယ်တွေအပြင်ရှင်းပြနယ်ပလဝမြို့နယ်မှာမိုဘိုင်းဖုန်းအင်တာနက်လိုင်းတွေကိုဂျုံလ21ရက်နေ့ကတည်းကယာယီဖြစ်တော့ဖို့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကညွှန်ကြားခဲ့ပါတယ်။အဲ့ဒီအထက်ကရှင်းပြနယ်ပလဝနဲ့ရခိုင်ပြည်နယ်မောင်တော်ပူးတီတောင်ရေတိတောင်မြေပုံမြို့နယ်တွေမှာစက်တင်ဘာလ3ပိုင်းလောက်ကအင်တာနက်လိုင်းတွေပြန်ရခဲ့ပေမဲ့ကျောက်တော်မြအူမင်းများနဲ့ပေါ်နာကျွန်းမြို့နယ်တွေမှာဒီနေ့အထိအင်တာနက်ဖြစ်တော့ခံထားရဆဲဖြစ်ပါတယ်။အင်တာနက်လိုင်းမပစ်ခင်တော့ကကျွန်တော်တစ်နှစ်ကျော်လောက်ကျွန်တော်လုပ်ခဲ့ရေခုနောက်ပိုင်းကျတော့ဒီအင်တာနက်လိုင်းမရတဲ့ခါကျတော့ငွေလေးငွေထုတ်တယ်ဝေမန်နီတို့ True Money တို့ကျွန်တော်ဘာမှအဆင်မပြေတော့ဘူးကျွန်တော်အယောင်းဝေနဲ့ပတ်သက်လို့လဲတော်တော်လေးကိုအဆင်မပြေဖြစ်ခဲ့တယ်ဘယ်လိုဖြစ်ခဲ့လဲဆိုတော့အရင်တော့ကျွန်တော်ရောင်းအားတစ်နေ့ကို30ရို15သိန်းတော့အောက်ထစ်မရဘူးဆိုလို့ရှိရင်10သိန်းလောက်တော့ရတယ်အဲဒါပေမဲ့ခုနောက်ပိုင်းပတ်စံကိုတစ်နေ့ကိုပတ်စံလေး2သိန်းရဖို့အတွက်ကိုကျွန်တော်မှတစ်နေ့ကိုရုံးကန်နေရလို့အဆင်မပြေဘူးရခိုင်ဒေသဟာမြန်မာပြည်မှာဒုတိယမြောက်အစင်းရေးဆုံးဒေသလို့ပြောကြသလိုလူသုံးကုန်ပစ္စည်းတွေကအစမြန်မာပြည်မဘက်ကိုအဓိကမှင်ကိုအားထားနေရတဲ့ဒေသတစ်ခုလည်းဖြစ်ပါတယ်။အင်တာနက်ဖြတ်တောက်ခံထားရတာကြောင့်မြန်မာဘက်ကနေကုန်ပစ္စည်းတွေမှာယူတာကနေအစအခက်အခဲတွေဖြစ်သွားပါတယ်။ဒီဘဏ်နဲ့ငွေလွှဲရတာတွေရှိတယ်။အခုအင်တာနက်ပိတ်ထားတော့ကျွန်တော်ပစ္စည်းတွေအော်ဒါမှာရှင်နေကြရင်ကျွန်တော်အွန်လိုင်းကနေကျွန်တော်ပို့ရတာရှိတယ်။အဲ့ဒါရအဆင်ပြေဖြစ်သွားတော့ဘဏ်ငွေလွှဲရတာလည်းအဆင်ပြေဖြစ်သွားတော့ဟုတ်တော့စားစားရပေါ့ဗျာစီးပွားရေးလူမှုရေးအကုန်လုံးပေါ့ဒီကျန်းမာရေးဘိုင်းကားအစပေါ့နော်အကုန်လုံးခက်ခဲဖြစ်တော့တယ်ဗျာအင်တာနက်ဖြတ်တောက်ခံရမှုကြောင့်အစိုးရနဲ့သတင်းဌာနတွေရဲ့ထုတ်ပြန်တင်ပြချက်တွေကိုသိဖို့ခက်ခဲသွားစေတာကလည်းဆိုးကျိုးတွေကတခုပါရခိုင်ပြည်နယ်အခြေအနေပတ်သက်လို့ ICJ နိုင်ငံတကာတရားရုံးမှာနိုင်ငံတော်အတိုင်ပင်ခံဒေါက်အောင်ဆန်းစုကြည်ဦးဆောင်ပြီးတော်ရဖြစ်ချင်းခဲ့တဲ့ကိစ္စကိုကမ္ဘာတဝန်းမှာရောမြန်မာနိုင်ငံတဝန်းကပါသိမြင်ခဲ့ကြတာပါဒါပေမဲ့မြောက်ဦးဒေသမှာတော့အင်တာနက်ဖြတ်တောက်ခံထားရလို့မသိကြတာများပါတယ်။အင်တာနက်ရတော့အခြေအရတော့ကျွန်တော်တို့ကအကုန်လုံးသိမြင်နေရတယ်သူတို့တော့လာလောက်ကြတာကိုမြင်နေရတယ်။ပိတ်ထားတဲ့အချိန်ကျတော့ကျွန်တော်တို့ကဘာမှမသိကြဘူးလေသူတို့ဘာလုံးမင်းဘယ်သောမင်းဘာတွေလုံးမင်းကျွန်တော်တို့ကဘာမှမသိနိုင်ဘူးလေ။စည်ရည်နဲ့ဆွနယ်ပြီးထိခိုက်နေတာမျိုးတွေကိုအချိန်နဲ့တပြင်းညီတင်ပြနိုင်ခြင်းမရှိတာတွေအပြင်အိုးရင်ဆုံးခေါ်ထပ်ပြနေကြရတဲ့စပေးဒုက္ခတွေအရင်နဲ့ပတ်သက်လို့အလှရှင်တွေရဲ့အကူအညီတွေလည်းယုံနေသွားစေခဲ့ပါတယ်။အဲ့တော့တကယ်လိုအပ်ချက်ပါ။အင်တာနက်ပြန်ဖွင့်ပါလို့လည်းတောက်ဆူချင်ပါတယ်။အဲ့လိုဖွင့်လာမှပဲဒီစေပေးချောက်တွေရဲ့ဟိုအခက်ခဲတွေကိုလွေလကူနဲ့တင်ပြလို့ရမယ်။အဲ့လိုမှဟိုတခြားကူညီနိုင်မဲ့သူတွေကလည်းလွေလကူနဲ့သိနိုင်ရောဟိုဒီကစေပေးချောက်တွေအတွက်အဆင်ပြေပါတယ်။အင်တာနက်လိုင်းတွေကိုပြန်ဖွင့်ပေးဖို့ရခိုင်ပြည်နယ်လွှတ်တော်မှပြီးခဲ့တဲ့ဇွန်လ26ရက်နေ့ကပြည်နယ်အစိုးရကနေတဆင့်ပြည်ထောင်စုအစိုးရကိုတိုက်တွန်းကြောင်းအဆိုတရက်ကိုအတည်ပြုခဲ့ပါတယ်။ဒါပေမဲ့ဒီအဆိုပြုချက်ကမထီရပါဘူး။ရခိုင်မြို့နယ်လေးခုမှာအင်တာနက်ဖြစ်တော့မုံကဒီနေ့အထိရှိနေသေးပါ။အဲ့ဒီအဆိုနဲ့ပတ်သက်ပြီးကျွန်တော်တို့တင်တာဟာလည်းပဲကျွန်တော်တို့တဦးတယောက်တည်းရဲ့ဆန္ဒနဲ့တင်တာမဟုတ်ဘဲနဲ့အများပြည်သူတွေတောင်းဆိုလို့တင်တဲ့အဆိုဖြစ်ပါတယ်။ဒီနေ့ထက်ထိအစိုးရအနေနဲ့အကောင့်တွေဖို့ဆောင်ရွက်မှုမရှိဘူးဆိုတာကိုတွေ့မြင်နေရပါတယ်။ပြည်သူတွေရဲ့ဆန္ဒကိုအစိုးရအနေနဲ့အလေးမထားသလိုမျိုးဖြစ်နေပါအင်တာနက်ဖြစ်တော့တာဟာလုံခြုံရေးအရာလောက်တာလို့အစိုးရကပြောဆိုထားပါတယ်။မြေပြင်အခြေအနေတွေမှာတော့အင်တာနက်ဖြစ်တော့မှုကြောင့်တိုက်ပွဲတွေရောကြသွားတာမတွေ့ရပဲဒေသခံတွေအတွက်ထိခိုက်မှုတွေပိုများနေတာကိုတွေ့ရပါတယ်။ရခိုင်မှာအင်တာနက်ဖြစ်တော့ထားတာတွေကိုပြန်ဖွင့်ပေးဖို့နိုင်ငံတကာအဖွဲ့အစည်း73ခုကမြစ်တာရဲခန့်တောင်းဆိုထားတဲ့စာတစ်စောင်ကိုပြီးခဲ့တဲ့စက်တင်ဘာလထဲမှာနိုင်ငံတော်အတိုင်ပင်ခံဒေါက်အောင်ဆန်းစုကြည်နဲ့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဦးသန်းစင်မောင်တို့ကိုပြေပို့ခဲ့ပါသေးတယ်။မိုဘိုင်းအင်တာနက်ဝန်ဆောင်မှုတွေရပ်ဆိုင်တာဟာယာယီတာဖြစ်ပြီးတော့အရှင်နေတွေပြန်လည်တည်ငြိမ်တဲ့အခါမှသာပြန်လည်ခွင့်ပြုမှဖြစ်တယ်လို့ပို့ဆောင်ဆက်သွယ်ရေးဝန်ကြီးဌာနရဲ့အမြဲတမ်းအတွင်းဝင်ဦးစိုးသိန်းက RFA ကိုဇွန်လ22ရက်နေ့ကပြောခဲ့ပါတယ်။ဒေသခံတွေနဲ့လူအခွင့်အရေးအဖွဲ့တွေကအင်တာနက်ဖြတ်တောက်မှုဟာလူအခွင့်အရေးချိုးဖောက်မှုတစ်ရပ်ဖြစ်ပြီးပြန်ဖွင့်ပြုဖို့တိုက်တွန်းနေကြပေမဲ့အစိုးရဘက်ကတော့အရှင်9လလောက်ကြာလာတဲ့အထိမြို့နယ်၄ခုမှာအင်တာနက်ကိုဆက်လက်ပိတ်ထားဆဲဖြစ်ပါတယ်။အစိုးရကဒီလိုသာဆက်လက်ပိတ်ထားမယ်ဆိုရင်အစိုးရနဲ့ရခိုင်ပြည်သူတွေအကြမ်းမှာယုံကြည်မှုကပိုပြီးဝေးကွာသွားမယ့်အခြေအနေတွေရှိနေလို့ဒီအခြေအနေတွေကိုဒေသခံတွေကစိုးရိမ်နေကြပါတယ်ခင်ဗျာ။